Okay အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ Canon color printer ရဲ့ cartridge တွေစီးဘယ်လိုပြန်ပြရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် Okay ဒီ cartridge တွေဆိုရင်တော့ကျွန်တော်တို့တစ်ခါသုံးနေနဲ့ပေးထားတာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီတစ်ခါသုံး cartridge တွေကိုဘယ်လိုစီးပြန်ပြပြီးတော့သုံးရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာရင်ဆုံးကျွန်တော်တို့စီးမဖြစ်ခင်ကျွန်တော်တို့ဒီစီးထွက်တဲ့ပေါက်လေးကိုတိတ်လေးနဲ့တေချာပတ်ပေးထားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အပေါ်ကနေဖုံးဖွင့်လိုက်တဲ့အခါမှာစီးဖြစ်ခဲ့ပြီဆိုတာနဲ့ကျွန်တော်တို့အောက်ကနေယူတတ်လို့ပါ။ကျွန်တော်အပေါ်ပွင့်အောက်ပွင့်ဖြစ်သွားတဲ့အချိန်မှာစီးဟာမငြိမ်တော့ဘဲနဲ့အောက်ကိုကျတယ်လို့ဖြစ်ပါတယ်။ကျွန်တော်တို့ဒီပင်လေးလိုအပ်ပါမယ်ဒီပင်လေးနဲ့ကျွန်တော်တို့အထဲမှာရှိတဲ့အသီးလေးကိုထုတ်ပေးရပါမယ်ဒါဆိုရင်တော့ရပြီပေါ့နော်ဒီမှာဒီကောင်လေးနဲ့ပိတ်ထားတယ်ကျွန်တော်တို့ပြီးသွားရင်တော့ဖြည့်မဲ့စီတွေကိုဒီစီတိုးကနေတခါရဲဆုပ်ယူထားမှာဖြစ်ပါတယ်ဒါတော့အနီးပေါ့နော်ကျွန်တော်ကအမ်ထဲမှာဖြစ်တဲ့အတွက်ထဲချိန်မှာခက်ခက်ခဲမဟုတ်ပေမဲ့ကျွန်တော်တို့စေးမရှာအောင်တော့တတိထားပေးရမှာဖြစ်ပါတယ်အောက်ကနေစီးပေးမှာဆိုတဲ့အတွက်အောက်ကနေဝစ်စာလေးခံပေးထားပါမယ်
ပြပြီပေါ့ဈေးပြရတော့အရင်ရှေ့ရပြတဲ့ကတ်ထွေအတိုင်းပဲကျွန်တော်တို့ပြည်ကန်ကြီးတွေတော့နည်းနည်းတတိထားပေးရမယ်ရှမ်းသွားရင်မဖြစ်လဲဆိုတော့ဘာမှတော့မဖြစ်တတ်ပါဘူးကျွန်တော်လက်တီပေးအောင်မရှိပါဘူးကျွန်တော်တို့နောက်ကတ်တစ်တွေစီးပြရင်လည်းဒီပုံစံပါပဲအရင်ဆုံးကျွန်တော်စီးထွက်တဲ့အပေါက်ကိုတိတ်နဲ့ပိတ်ပေးရမယ်ပြီးွားရင်အပေါ်ကပိတ်ထားတဲ့ကျွန်တော်တို့အပေါက်လေးကိုဖွင့်ပေးရပါမယ်ပြီးတော့ရင်စီးထည့်လိုက်အောင်ပါပဲโอเคရအောင်ပြီးသွားရင်တော့ကျွန်တော်တို့ကတ်ထရစ်လေးတွေကိုပြန်တက်မှာဖြစ်ပါတယ်
နဲ့သူခွဲပေးထားပါတယ်ဒါဆိုရင်တော့ရပါပြီ okay အားလုံးပဲစီပြေကြပါစေကျွန်တော်ရဲ့ဗီဒီယိုကိုချမ်းမြေ့တတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel ကို like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်